ဒေဇာဘာတော်တရားချစ်ခင်ပါရမီရှင်ပေါင်းတို့ဖေယျဒီပိဆိုင်ရာဒေဇာဘာတော်တရားချစ်ခင်ပါရမီရှင်ပေါင်းတို့ဖေယျဒီပိဆိုင်ရာ ဆရာတော်ကြီးဒီလာကုံတမာတိကုံပညာကုံတို့ကိုကြည်မှန်၍လက်ဆယ်ပြားထိတ်မှမူပြီးဥတုံးနေချရွေရှိခိုးပူဇော်ကြောကြပါယံလေးမြတ်ယူသေးစွာလျှောက်ထားပန်ကြားအပ်ပါသည်ခရာယနေ့မြမတက္ကရေ1300ရာ83ခုအဆောင်မုံလာဇန်10ရက်ခရစ်နှစ်2021ခုနှစ်နိုဝင်ဘာလ13ရက်စနေနေ့၌ကျင်းပပြုလုပ်အပ်ပါသော ဤကေဒေသနာနှင့်ဓမ္မပဒလ၄လမှုသင်္နံဒုတိယနှစ်ဝက်ဤ52မြောက်သင်္နံအားဆရာတော်ကြီးအားမူထား၍နမောတတ္တသုံးရင်ရုပ်စုပူဇော်ပြီးသင်္နံအားဖွင့်လှစ်ပေးတော်မူပါယံလေးမြတ်ယူသေးစွာတယောက်ထားပန်ကြားအပ်ပါသည်ခရာနမောတတ္တနမောတတ္တဘဂဝါတော်အရဟတောသမ္မာသမ္ဗုဒ္ဓါ ဘကဝါတော်တတ္တာကိုသမ္မာသမ္ဗုဒ္ဓါတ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 မ္မာသ
ေဝမေတုတံဤကံသမယောဂဝါတာဝုတိယံဝိရတ္တိဇေတဝနိအနာထပိဋိကတ္တာအာရမေများသောဖြင့်သုတ်တံတရားဇေတဝန်အကြောင်းမှာဟောတာများသည်ဖြစ်တယ်။အနာရပိသတိသောလောလူတံအတ္တဇေတဝန်ရွှေချောင်းတော်၌မြတ်စွာဘုရားရှင်သတင်းသုံးနေတော်မူတဲ့အခါမှာတရားတော်တွေဟောပါလေ။မြတ်စွာဘုရားယဟန်တွေကိုသိခေါ်ယဟန်တော်တို့ခေါ်လိုက်တော့ယဟန်တွေကမြတ်စွာဘုရားပဒန္တာပြန်ဖွေတော့မြတ်စွာဘုရားရဲ့ကောင်းမြတ်သောဘုရားသခင်ဆိုပြီးတော့မြတ်စွာဘုရားဟောပြောတော်မူတဲ့စကားကိုနားဆိုင်ကြ။အဲ့မှာမြတ်စွာဘုရားကဘာမိတ်လဲဆိုတော့ငါဘုရားဟောကြားတော်မူတဲ့တရားတော်ဘူးတရားတော်တွေအများကြီးဟောကြားတာပါ။အခုဟောမဲ့တရားငါဘုရားဟောကြားထားတဲ့အောက်တန်း၌ဖြစ်စီတတ်တဲ့တန်ရောစဉ်ငါပါဆောင်ရွက်ကြဆောင်ထားကြမှတ်သားထားကြလို့ပြောဆိုပြရပြောအောက်တန်းလိုက်ဖြစ်စီတဲ့ဆိုပမာစကားပေါ့နော်အောက်တန်းမှာပြည်ရင်မှာအထက်တန်းအလယ်တန်းအောက်တန်းဆိုတာရှိတယ်မာပုတ်ထူတော်လို့ရှိရင်အဲ့ဒီမှာအောက်တန်းမှာပူတီတို့ပင်ကတို့မရဏတို့ရှိနေတယ်ပြည်ရင်ကအလယ်တန်းမှာအထွန်းတို့ရာဇာတို့တိုက်တို့ပါလို့ရှိတယ်အဲ့လိုမျိုးတွေဖြစ်နေကြတယ်ဆိုရင်အထက်တန်းမှာတော့ဒီပတိဆိုပြအတိုင်သုံးတယ်မာဘုတ်တန်ထောက်ပါတယ်အတန်းရှိတဲ့အတန်းရဲ့အောက်ကကြာအောက်တန်းအဲ့လိုပဲမြတ်စွာဘုရားဟောကြားတဲ့တရားတွေမှာအောက်တန်းလိုက်ဖြစ်စီတတ်တဲ့တန်ရောစဉ်၅ပါးကိုမှတ်မိကြပါဆောင်းထားကြပါလို့မြတ်စွာဘုရားမေးတယ်ဒီတော့ဆောင်းထားကြလို့ပြောတဲ့ကောမာလူကြမာလူကြပုဒ်တာဘယ်လိုလျှောက်တာအရှင်ဘုရားမိန့်တော်မူတဲ့အောက်တန်းနဲ့ဖြစ်စေတတ်တဲ့သံဃာစင်၅ပါးကိုတပည့်တော်မှတ်မိပါလေဗျာ။ဒါဘုရားတရားဟောမယ်မှတ်မိတဲ့လူပါနေတော့ဘယ်နဲ့လဲ။မဟောရတဲ့ပုံစံဖြစ်နေ။မှတ်မိတယ်ဆိုရင်ဟောစရာမမှတ်မိဘူးဆိုလို့ရှိရင်တို့တော့ရှင်တော်ကဘုန်းကြီးတစ်ပါးတရားဟောတာကြားမှုတတ်ပါပြည့်သက်ကြီးမှတ်မိကြလားဆိုတော့မှတ်မိပါလေဗျာမှတ်မိရင်ဟောစရာပြည့်သက်ကြီးမှတ်မိကြလားမမှတ်မိပါဘူးဗျာဆိုဦးမမှတ်မိတော့လေမမှတ်မိတဲ့ပြည့်သက်မှာဘာအကျိုးရှိပါလဲမဟောတော့အဲ့ဒါနဲ့လူတွေကတိုင်မြင်ပြီးတော့ဟိုဘက်အရှမ်းကမှတ်မိတယ်ဒီဘက်အရှမ်းမှတ်မိဘူးပြောတော့
ဟိုဘက်ရှာမမမိပါနဲ့ဗျာဒီဘက်ရှာမမမိပါဘူးဗျာအဲ့မမမိတဲ့အရှာမမမိတဲ့လူပြောလိုက်ဘုံရထပြန်ပါလေဒါမှမဟုတ်တော့အခုလည်းပဲမြတ်စွာဘုရားဒါဝဆောင်ထားပါဆိုပြီးတော့ဆောင်ပြီးသားမှာမှတ်မိပြီးသားပါဗျာလို့မာလူကျဗုဒ္ဓဝင်လျှောက်အဲ့တော့မှတ်မိတာဟုတ်တယ်ဘယ်လိုမှတ်မိတာလဲမြတ်စွာဘုရားယထာကတံပဏ္ဏတုမာလူကျဗုဒ္ဓဒါရေတိမယာတိတိတံပြင်းစောရံပါကိယံသာသနာတိမှတ်မိတာလည်းအလွယ်ဖြစ်နေဒါမှမဟုတ်လက်မမိတာကမပြည့်စုံရင်မမိထာရယနိဗ္ဗာန်သောက်ပြန်နေကွေးနေမမိထာရလွဲနေမယ်မပြည့်စုံဖြစ်ပြမပြည့်စုံလွဲနေတော့တဲ့ပြအဲ့တော့မြတ်စွာဘုရားအသင်ဘယ်လိုမမိထာရလဲပြလိုက်တဲ့ခါတော့ရှင်မာလူကျတ္တပုဒ်ကမမိပုံလေးကိုပြောပြအောင်ရင်းနဲ့မိမိခန္ဓာကိုယ်ကြီးကိုငါဟုဆွဲယူမှုဟာတက္ကရာတိတိပဲတန်တော့ကာယတက်ကာယငါဒီမိမိတို့မှာရှိနေတဲ့ဆံမွေးခြင်းစားရခန္ဓာကိုယ်ကြီးပေါ့နော်ရုပ်ခန္ဓာကိုယ်ကြီးဟာမိမိကိုယ်ကောင်နဲ့ငါဆိုပြီးတော့ဆွဲယူတာအဲ့ဒါနေသောဟမတ္တပိဒီခန္ဓာကိုယ်ကြီးဟာငါရဲ့ခန္ဓာကိုယ်ကြီးဖြစ်တယ်လို့ဆွဲယူတော့တက်ကာယတည်းတည်းပေါ့အလေးအကျဉ်းတို့နဲ့အများအမားအဖြစ်သုံးသပ်ထားမှုဒီကသီလပရပရမတ္တမာယွနဲ့အလေးချင်းတွေကိုသုံးသပ်ရတာရှိတာနောက်တစ်ခုကကာမစ္ဆန္ဒကာမဂုဏ်တွေကိုလိုလားတောင်းတမှုကာမစ္ဆန္ဒနောက်သူတစ်ပါးကိုဖျက်ဆီးလိမ့်မှုအဲပြာပါဒနောက်ဝိသိကိစ္စဒီလိုမျိုးပေါ့တော့အဲ့ဒီ၅ပါးတက္ကရာဒိဋ္ဌိရဲ့ဝိသိကိစ္စရဲ့သီလပရပရမတ္တရဲ့ကာမစ္ဆန္ဒရဲ့ပြာပါဒရဲ့ဘာမှလို့ပြောတော့၅လို့မှတ်သွဲမှုပေါ့၅တော်တယ်၅တတ်တယ်ငါခန္ဓာကိုယ်ငါရုပ်ရည်ဒါမျိုးပေါ့နော်ဥပါဒံနဲ့ဆွဲလန်းသွားတဲ့အစစ်ဒီတက္ကရာဖြစ်သွားတခါတည်းကကိုကျင့်နေတဲ့ကျင့်စဉ်တွေမှားယွင်းနေတယ်အဲ့မှားယွင်းနေတဲ့ကျင့်စဉ်တွေကိုနော်ကျင့်စဉ်မှားယွင်းတာတွေကိုလေ့လာပြီးတော့အမှားဖြင့်သုံးသပ်မိနေရတယ်ရှိတာပေါ့ကာမဂုဏ်တွေကိုလိုလားတာတို့တန်တရားတွေဖြစ်တာတို့ဖြစ်စည်းလိုမှုတွေဒါတွေကမြတ်စွာဘုရားဟောတဲ့အောက်တန်း၌ဖြစ်စေတတ်တဲ့တန်ရောစင်္ဃာပါဒီတရားစိုးတွေမိမိရဲ့မိမိတို့စိတ်မှာဖြစ်နေလို့ရှိရင်အောက်တန်းဆိုတာဘာလို့ပြောရလဲကာမဘဝ၌ဖြစ်စေတတ်တာအထက်တန်းဆိုတာဘာလို့ယူပဘဝတို့နိဗ္ဗာန်ဆိုတာအထက်တန်းကြားတယ်ရူပမြတ်ဆက်ချောက်ပေါ့အရုပ၄ပုံဆိုတာထက်တန်းကြဇံရမတာအဲ့နိုင်အဲ့ပြုတ်တွေအဲ့ခုနဘုံတွေကိုရောက်တာဇံမရတဲ့ပုံတွေမရောက်ဘူးဆိုတာဒီအစွဲလန်းနေတဲ့တက္ကရာတိတိတိသပရပရမတာတွေကာမစ္ဆန္ဒတွေပြပါရရှိနေပုရခာပြောဆိုပဲခွေးဆွဲရင်ခွေးဖြစ်မှာနွားဆွဲရင်နွားဖြစ်မှာလူဆွဲရင်လူဖြစ်မှာမိမိတို့ရဲ့ incarnation လို့စိတ်တက်ကညှဝတန်ရဘောဖြစ်တာမိမိသရမိသောတာပန်ပဲသလူမာရာဇေနတ်မှာကံဒီအောက်ကအညတ္တနတ်သားလေးသွားဖြစ်တယ်ဝိဒါခာယီသောတာပန်ပဲအထက်ဘုံဖြစ်တယ်အနာဂါဘိန္ဒရိသောတာပန်ပဲအထက်နတ်ဘုံတွေဖြစ်တယ်ဟောသောတာပန်ချင်းတူတိုင်းဖြစ်တဲ့ဘုံချင်း inclination ဆိုတဲ့အဲအောင်ဒီဟာတွေကအောက်တန်းကျစီတဲ့အစွဲလန်းတွေပဲအဲ၅ပါးကိုအဲ့လိုသူကမှတ်မိပါတယ်အဲ့လိုကြောက်တာမြတ်စွာဘုရားရှင်ကတန်ရောစင်အကြောင်းကိုဟောထားဟောတာတန်ရောစင်တွေကဒီလိုအောက်တန်းကျစီလို့ပြောတော့မာလူကျပုဒ်တာလည်းပဲတန်ရောစင်အကြောင်းဖြေတာပါပဲဒါပေမဲ့မာလူကျပုဒ်တာကဘုရားရှင်ရဲ့စကားပေါ်မှာတဲ့အပြစ်တင်လို့စိတ်နဲ့ဖြေပြတာဟောဒါကတော့ဒီစကားကိုကြည့်တော့ဦးဇင်းတော်ကမသိဘူးသူပါဠိတော်ဖတ်ရုံနဲ့ဦးဇင်းတော်ကအဲ့လိုဘုရားရှင်ရဲ့စကားပေါ်မှာအပြစ်တင်လို့စိတ်နဲ့ဖြေတယ်လို့ဥစ္စာတော့မထင်ဘူး။အော်မြတ်စွာဘုရားဒီတရား၅ပါးဟောတာ तू မှတ်မိနေတာပဲလို့ထင်။မဟုတ်ဘူး။ तू မှတ်မိတာတကယ်တမ်းကျတော့အပြည့်စုံဖြစ်တယ်။ तू ရဲ့စိတ်ကိုမသိဘူး။ဗဇက်ကမှတ်မိရလို့ပြောတယ်။ဗဇက်ကရွတ်ပတ်တယ်။မှတ်မိရလို့လည်းထုတ်ပြောတယ်ဆိုတော့အဟုတ်မှန်တယ်။အဲ့တော့မထေရဲ့အိမ်က
Tamuda sarak ne yeva kiri de tanyoto. Tanyoto nama hodi idira dame kene adanyoto. Tua. Soalana kanali soalana na pamam si pao pa matane go nasa lina isini. Nga kana go in nga shore nga la ni soalana panamene mam si pao. Tua. Ero di panamene mam si de kana soalana mu tanai pao nasa lina isini. Tanai soalana. ဒီမှာဖြည့်စည်းလို့တဲ့စက်ကလည်း25လေးနိုင်မှာငါးမိနစ်လောက်ပဲရှိတယ်ဆိုတာလို့အဲ့လိုခဏတစ်ဖြုတ်လေးတာဖြစ်တာပါအဲ့လိုခဏတစ်ဖြုတ်လေးတာဒါကြီးတွေရှိတာပါမရှိတဲ့အချိန်ကြီးအများကြီးပြောပြီးမထေရယူဆအဲ့လိုအယူဆကြောင့်မြတ်စွာဘုရားမြတ်စွာဘုရားလည်းဟောရပါလေအဲ့တော့ဒီအယူဆနဲ့ပြီးရောလား ဒီလိုဆိုရင်เนี่ยမြတ်စွာဘုရားမိတ်အိတ်ကုနာမာလူကြပုတ်တော်မိတ်တယ်မင်းငါဘုရားရှင်ဟောတော်မူတဲ့တရားတော်တွေမှတ်သန်းပြီးတယ်ငါအဲ့ဒီလိုဟောတဲ့တရားဘယ်လိုပုံပုံအမျိုးအစားတွေရည်ရွယ်ပြီးတော့အောက်တန်းလိုက်ဖြစ်စေတဲ့တောင်းစဉ်ငါဘာလို့ဟောတော်မူတာလားသိရဲ့လားမှတ်မိရဲ့လားမှတ်စွာတော့ဒါ ဘုရားတော်မှာတော့ရွေပြီးပေါ့ကလေးတွေရွေပြီးပေါ့လားလူကြီးတွေရွေပြီးပေါ့လားတောတာမှာတော့ရွေပြီးပေါ့လားဘုသူ့တွေရွေပြီးပေါ့လားရှိသေးတာဟုတ်အဲ့တော့ဒီတန်90ကဘောဟောတာမှတ်မိထားလေတဲ့အခုမင်းပြောသလိုဆိုလို့ရှိရင်ဒီဒီရမသိဘူးဆိုလို့ရှိရင်ပေါ့နော်ဘုရားဘာသာအယူဝါဒရှိတဲ့လူတွေမှာတပါးသောအယူဝါဒရှိတဲ့လူတွေကကလေးသူငယ်ဥပမာပေးမယ် အောက်ပေါ်ပြပါဆွဆွဲခြင်းမျိုးဖြင့်ဖျားရှင်ရဲ့တရားတော်ပေါ်ဆွဆွဲကြမှာမဟုတ်ပါဘူးဘယ်လိုဆွဆွဲမှာလဲဥမာဆိုပါစို့ပက်လက်အိတ်နေတဲ့ကလေးတယောက်ရှိတယ်ကလေးသူငယ်လေးပက်လက်ကလေးဆိုဘေဘီစနစ်မြောက်အင်ဖန့်မွေးကင်းစကလေးပဲရှိတယ်အဲ့ပက်လက်အိတ်နေတဲ့လူမမယ်ကလေးငယ်တယောက်ပေါ့နော်အဲ့ဒီကလေးငယ်လေးကသူ့ခန္ဓာကိုယ်ကိုဆွဲလမ်းမြတ်တဲ့ပုံတက်ကြရတဲ့ဒီပဲ
နမှုဖြစ်တာကလေးငယ်တွေပဲဖြစ်မှာသို့တော်လည်းပဲမဖြစ်ဘူးဆိုပေမဲ့ကလေးတင်ငယ်မှာငါကိုယ်ကောင်နဲ့ဆိုတဲ့ငါဆိုတဲ့ဆွဲယူနိုင်အကိန်းတအနုတ္တရတမျိုးစေ့လေးကတော့ရှိနေတာဘာကြောင့်လဲကိလေသာမကင်းတဲ့လူတွေမှာအများတိုင်းဒီအနုတ္တရကိလေသာတာရှိနေတာလောဘမကင်းသေးတဲ့လူလောဘတတိနဲ့ထိန်းထားလို့ပညာနဲ့ထိန်းထားလို့သာလောဘမဖြစ်ကောင်းမဖြစ်ပဲဒါပေမဲ့လောဘတော့ရှိနေနော်အနုမျိုးတွေအန္တရာယ်ကြီးတယ်အနုမျိုးတွေလေအနုမျိုးခလုတ်ကိုမနှိပ်လို့သာသူတွေမဆုံးကြတော့ဒါပေမဲ့အနုမျိုးကသူ့ဘောမှာတက်ထိုင်တဲ့လူကတော့ခြေမျိုးအန္တရာယ်ပေးတာအနုမျိုးမှာအများတွေကိုတည်စီတတ်တဲ့စွမ်းအားပြည့်စုံတဲ့မကောင်းတဲ့ဓာတ်တွေကိန်းနေတယ်ဒီအနုမျိုးကတိုက်ချက်သက်ဖြည့်စည်လို့လည်းစိတ်နဲ့သာပေါင်းလိုက်တဲ့တပြိုင်တည်းတယောက်မှာသေးပြည့်စည်ကုန်အဲ့လိုပဲကလေးရဲ့တယောက်မှာဒီတက္ကရာဒိဋ္ဌိမရှိဘူးဆိုပေမဲ့သူမှဥရုဇေလူသားဖြစ်နေတက္ကရာဒိဋ္ဌိကပ်ပါလာမျိုးစစ်ပါလာမျိုးစစ်ပါလာရင်လေတွေမြေတွေရေတွေအကြောင်းအားလုံးသာပြင်ပေါက်မှာပဲဒီမျိုးစစ်တွေကမတည်သွားဘူးနောက်တခါပလက်အိတ်တဲ့အရွယ်သူမကလေးဟာသဘာဝဓမ္မတွေမဖြစ်သေးလို့သဘာဝဓမ္မတွေမှာယုံမာတန်တရားဘယ်မှာဖြစ်နေမှာမလဲ။ဥပမာအင်္ဂါကြိုကြည့်လားဘုဒ္ဓကြိုကြည့်လားစသဖြင့်ပေါ့နော်။ဒီလောကကြီးကြောင့်မသိသေးဘူးလေကလေးတွေက။ကလေးသူငယ်တားငယ်လွန်တဲ့အခါကျတော့မသိနိုင်ပြီပဲတန်တရားတွေမရှိပြီပဲသူမှာတန်တရားဆိုတဲ့အမှုတရားတက်ကကဲနေတာ။နောက်တစ်ခါဒီအဲ့လိုကလေးငယ်အိမ်ပဲမှာပဲအလေးအထသီလဆောက်တည်တဲ့အလေးထားတွေကောင်းတဲ့အမှားတဲ့သီလတွေမှန်တဲ့သီလတွေအလေးထားမဖြစ်သေးဘူးအလေးထားမဖြစ်သေးချိန်မို့အများသုံးသပ်မှုမျိုးပါလေသူမှလည်းမသုံးသပ်နိုင်ဘူးပေါ့ဒါမှလည်းမှန်တယ်လို့သုံးသပ်ဆုံးဖြတ်တဲ့အချက်ကြည့်နေတယ်ဒါပေမဲ့အဲ့ဒီကလေးမှလည်းပဲသူနည်းသူဟာလည်းတော့ဓာတ်ကတော့မကင်းဘူး
အဲ့တော့အဲ့ဒီကလေးရမှာကာမဂုဏ်တွေကိုခံစားမယ်စိတ်မရှိဘူးအဲ့တော့ကလေးတွေရဲ့မျက်စိကအပြည့်ကင်းတယ်ကလေးတွေရဲ့ပြောဆိုမှုကအပြည့်ကင်းတယ်သူတို့စားကြင်စားကြင်တယ်လို့ပဲပြောတယ်လူချင်းလူချင်းတယ်လို့ပဲပြောကြိုက်ရင်ကြိုက်တယ်မကြိုက်မကြိုက်ဘူးဒါမျိုးကလေးတယောက်ကလူကြီးတာမသိပေးဘူးဆိုရင်သူကသူကလိုလိုလပြောရမယ်ဆိုဟိုကသင်တာသင်မသိဘူးဆိုလို့ရှိရင်ကလေးကအမှန်တိုင်းထုတ်ပြောတာလူကြီးတွေဖုံးကွယ်လို့မရဘူးအဲ့တော့ဒီကာမဂုဏ်တွေရတဲ့အဲ့ကလေးပေါ့ဆာလေးဝိကိစ္စကလေးမှမဖြစ်သေးဘူး။ဒါပေမဲ့ကာမဂုဏ်လိုလားတယ်ဆိုတော့စိတ်ကအဲ့ကလေးအရွယ်မှာဘယ်မှာဖြစ်မှာ။ဒါပေမဲ့လိုလားမှုကအရွယ်တွေရောက်လာတဲ့အခါမှာနော်73နှစ်74နှစ်ကနေစပြီးတော့ဒီလိုမျိုးပေါ့နော်။သိတဲ့အထိပဲဆိုပါစို့။အဲ့လိုအရွယ်တွေရောက်လာတဲ့အခါမှာဆိုလို့ချင်းတော့ဒါရီကဖြစ်လာဒီလိုလားမှုအနုတ္တရတကောအဲ့ကလေးမှလည်းပါတာတော့သူကရိယာမဟုတ်သေးခိန်းတာဒါကတော့အနုတ္တရယမိုက်ဆိုတာရှိတယ်ပြီးတော့မှအဲ့ဒုတိယယမိုက်တက်တဲ့လူပို့ပြီးနားလဲတတော်ဟူလည်းမဖြစ်သေးတဲ့အဲ့ကလေးငယ်မှာတတော်တို့ပျက်စီးပါသူဆိုတဲ့ညာပါဒစိတ်လည်းမရှိဘူးဘယ်မှာဖြစ်မှာလဲအဲ့ဒီကလေးဝါရဥပမာပြပြီးပေါ့ခုနပြောတဲ့၅ခုပေါ့နော်ရသဖေရပြောလေရသဖေဟောတယ်အမှတ်မိတယ်ဆိုပေမဲ့တရားဝါဒနဲ့ဒီကလေးနဲ့ဥပမာပြပြီးတော့ဖះရှင်ရဲ့ဝါဒပုံဆွဆွဲကြမယ်မဟုတ်ပါလားတဲ့အမှတ်မိတယ်ဆိုတာပြောတယ်အမှန်တကယ်တော့အမှတ်မိတယ်ဆိုတာတယုတ်တကံအမှတ်မိသဘောတည်းပဲသိတာသူကမင်းကောင်းနေတက်တက်ကအဲ့ဒီဥပမာဆိုပါစို့မေးပြညာနဲ့မဆိုင်ကဲဒီ၅ပါးမဒီ၅ပါးရှိရလို့အောက်ပါပေါ်လူပြည်နဲ့နတ်ပြည်ပဲသွားမယ်နတ်ပြည်လျှောက်ပုံနဲ့လူပြည်ပဲရောက်မယ်မြမပုံတွေမရောက်ဘူးနိဗ္ဗာန်တွေမရောက်ဘူးဆိုလို့ရှိရင်ဒီ၅ပါးမရှိတဲ့လူကတော့ရောက်မှာလားဒီလို၅ပါးမရှိတဲ့လူရောက်မှာဆိုရင်အဲ့ကလေးငယ်တယောက်ဒီ၅ပါးရှိသေးပါ့မလားတခြားပါတာပြောလိုက်အဲ့ကလေးငယ်ဘာသိမအောင်ကာမဂုဏ်စိတ်လည်းမရှိဘူးသူများတတ်ရှင်တဲ့စိတ်လည်းမရှိဘူးတော့တွေ့ဝေးအမှန်လည်းမသိဘူးဝေဖန်အမှန်လည်းမသိဘူးနော်အဲ့ကလေးငယ်ပေါ့ငါမပြောတတ်ခင်ကလေးပြောတာအဲ့လိုအရွယ်မှာဒီကလေးကလည်းအဲ့ဒါကြီးကင်းနေတယ်ဆိုတော့သူကစိတ်ထဲမှာကင်းနေဆိုတော့အတုတရားတရှိရဆိုတော့ဘယ်သိမှာဖယားမလို့တပ်မယူတတ်ကြတာသိတာပေါ့ရိုးရိုးလူကတော့ဒီစိတ်မဖြစ်ရင်ဒါမရှိရင်ဒါဒီစိတ်မရှိဘူးကျင်းနေတာအမှန်ကခုနအနုယူလို့ဖြက်ဖြက်စည်းစွမ်းအားတဲ့ပုရုဇဉ်မှာဆိုရင်တော့ပုရုဇဉ်ရဲ့စိတ်တွေကဖြက်စည်းစွမ်းအားတွေကိုတတ်ခံနေတာဒုံလောက်သာချိနေတယ်ဒါပဲဆိုတာပြန်ဒါကိုကြတော့မလူကြအဲဗုဒ္ဓမသိဘာလို့じゃဗုဒ္ဓမသိဘူးဒါကြောင့်မလို့သူကတိပါလေနားလဲပါလေပေါ်ရန်ကြောက်ပြောအဲ့တော့မြတ်စွာဘုရားရှင်ရဏမှာလည်းအဲ့နာမှာရောက်နေပါမြတ်စွာဘုရားပုံမှန်ဆိုရင်မလူကြတာမပါခဲ့လို့ရှိရင်ဓာရိုက်ကိုယ်တော်တွေကိုတရားဟောမလို့နားထောင်ဖို့ကဟောမလို့မလူကြဂျာရယဝင်ရှုပ်နေဘူးဝင်ရှုပ်တယ်ဆိုတာအမှားကြီးဖြစ်နေတာသူကမှတ်မိတယ်ဆိုတာဘုရားဟောရမှာမဟောတော့ဘူးဖြစ်နေတော့ရှင်ရဏန္ဒာရဟန်းတော်တို့โอ้ခက်ပြီဒီမလိမ္မာမကျွမ်းကျင်တဲ့မာလူကြပုဒ်တာကြောင့်မြတ်စွာဘုရားရဟန်းတော်တွေတရားဟောဖို့ဆိုပြီးတော့ဒါလိုက်ဖြစ်စေတတ်တဲ့အောက်တန်းလိုက်ဖြစ်စေတတ်တဲ့15ပေါ့ရဟန်းတော်တွေဟောဖို့ရာကိစ္စကြံ့ကြံမှုတွေနောက်ဆက်တွေဖြစ်ရပြီဟောအဲ့တော့ရှင်တော်မြတ်စွာဘုရားဟောတော်မူပါဗျာပြောမှဆိုတော့သူစဉ်ထင်တာတော့ဒေါသခသဘုံပေါ်ပါတယ်ရှင်တော်သူကတော့သောတာပန်ဆိုတော့ဒီကောင်၎င်းနောက်ချက်တုံးနေတယ်နော်၎င်းဘုန်းကြီးနေနောက်ချက်ဖြစ်အောင်လို့သူကဘုရားရှင်ရဲ့အလို့ကျွေးဆိုတော့လည်းပဲမသိတော်တာသူတားမဲ့တောင်းဝင်ရှိတယ်ဆိုတော့အဲ့ဒါနဲ့ဟောတော့ကဘုရားလို့ဘုရားကိုဟောဘုရားကိုရှင်ရဏလျှောက်တော့ရှင်ရဏကတရားလူတွေဟောတယ်လို့ပုံပေါ်နေတောင်းမှန်နဲ့ရှင်ရဏကိုဟောတဲ့သံဃာနဲ့အေးတဲ့အရိယာပုဂ္ဂိုလ်တွေကိုမျက်စိဖြင့်မမြင်ပညာမျက်စိဖြင့်မမြင်အရိယာပုဂ္ဂိုလ်တို့တမန်မျက်စိတော့တိုင်းမြင်တာပေါ့နော်။ပညာမျက်စိနဲ့အရိယာတွေရဲ့ကျင့်စဉ်ကိုမြင်ရမှာတဲ့။အရိယာတွေရဲ့တရားမှမကျွမ်းကျင်ဘူးတဲ့။နော်ပညာမျက်စိနဲ့လည်းမမြင်ဘူး။အခုကုသိုလ်တို့အရိယာတွေရဲ့တရားတွေကိုသိရင်လေ။ကျွမ်းကျင်ရင်လောက်ရမယ်။တရားတော်တွေအဆုံးမလည်းအဆုံးမတခြားကိုယ်ဟာတခြားဖြစ်နေကြမယ်။အဲ့လိုဖြစ်နေတဲ့ပုထုအရိယာတွေကိုပညာမျက်စိနဲ့မကြည်ညိုတတ်တဲ့လူအရိယာတွေရဲ့တရားတွေကိုကျွမ်းကျင်အောင်မလုပ်တဲ့လူအရိယာတွေရဲ့အဆုံးအမတခြားခံယူချက်ကတရားဖြစ်နေတဲ့လူတွေဒါပုထုဇဉ်တွေပဲ
အဲ့ဘုရုဇင်တွေကနေတော့မတ်မီငါငါငါမိမိကိုယ်ကောင်ကြီးမှာငါ့ကိုဆွဲမှုမြည့်ချက်တဲ့ကိုယ်ကာယအပေါ်မှာမိမိကိုယ်ကောင်နဲ့ငါ့ကိုဆွဲဖြစ်နေတဲ့စိတ်ထားနဲ့နေတိုင်းပဲကိုယ်နဲ့စိတ်နဲ့ကတသားနဲ့ဖြစ်နေစိတ်ကလည်းဒီစိတ်ကိုယ်ကလည်းဘုတ်ကိုကြီးမြဲတယ်ပဲတင်တယ်မသေးတော့ဘူးဖြစ်နေအစွဲလာရထွက်ပေါက်ကိုလည်းမသိဘူး။ဒါကြီးကကိုတကယ်ဆွဲတာအဟုတ်မှန်တယ်။ငါသမီးလေးလှလာကြည့်ရဲ့ငါမီးလေးလှလာကြည့်ရဲ့ဆိုတာပြောပါနော်။ဘယ်သူမှမလာဘူးမတင့်တယ်ဘာသာကိုကြီး။အဲ့ဒါကိုအစွဲထုတ်ပြီးတော့မှပုံယူပြီးတဲ့အခါကျတော့လူပြေးတာတည်းကျညာနေကြတယ်။အစွဲလာရဲ့ထွက်ပေါက်ကိုမသိလို့အဲ့ဒီလိုမသိဒါကပင်လေပဲ။ဘာဖြစ်သွားတော့မသိလို့ဆွဲလန်းတယ်။သိရင်ဘာမှဆွဲလန်းစရာရှိလို့ဘုံ။မသိတော့ကြဆွဲလန်းဆွဲလန်းပြီးတော့ကိုထင်းတဲ့အတိုင်းဒီလိုကိုထင်းတဲ့အတိုင်းမပေါက်တဲ့အခါကျတော့ဒေါကဒေါသတွေပြန်သောကတွေပြန်ရတယ်။အဲ့ဒါတော့ပဲဒီမြန်မာစကားငါသမီးလေးဒေါ်လာရောင်းမှမြင်ဆွဲ။ကိုသားလေးပြီကိုသမီးလေးပြီကိုမိလေးပြီတိတ်တော်တယ်တိတ်လာတယ်။အရင်ကြီးဆွဲလန်းတဲ့အခါကျတော့ထင်ကြီးနေရတယ်ဘဝတစ်မျိုးလောက်သွားတဲ့အခါကျတော့အဲ့ကြမှာရင်ဘတ်ကိုစီတီးပြီးနှလုံးမသာဖြစ်ကြတာ။ဒါရန်နှုံးတော်တော်များများသောလူဒီမှာတော့ဖြစ်တတ်တယ်။နံပါတ်1နေတော့မှပြီငါငါငါဆိုတဲ့စင်မျိုးရောက်တတ်တယ်။ဒါကပြည့်စက်တက္ကရာတိ။နောက်ယုံမားမြင့်ချက်နေတဲ့စိတ်နဲ့ယုံမားတဲ့စိတ်ကြီးတဲ့နေတိုင်းဝိဇိကိစ္စထပောက်ကိုမသိတဲ့အတွက်ကြောင့်လို့ယုံမားလေ။ဖရာပုံမှန်ယုံမားခြင်းတရားတော်ပုံမှန်ယုံမားခြင်းတန်ခါတော်ပုံမှန်ယုံမားခြင်းအများကြီးရှိတယ်။အဖြစ်တော့ယုံမားတာ။တန်ခါလေးကိုးကွယ်တဲ့ကံနဲ့တန်ခါခြင်းကမကွယ်တော့။တန်ခါနဲ့ဘုံကြီးလည်းမကွယ်ဘူး။တန်ခါနဲ့သင်္ကန်းဝင်လည်းမကွယ်ဘူး။ကိုယ်ကဘာကိုပုတ်ပြတာဒီဟာကိုသိချာတန်ခါတန်ခါကိစ္စမျိုးကောင်းကောင်းနားမလဲဘူးတာမန်အဖြစ်သူနားလဲကိုနားလဲသူတို့ဟာပဲတန်ခါတန်ခါကိစ္စမျိုးနားလဲထားတဲ့အတွက်ကြောင့်တန်ခါတန်ခါကိစ္စမျိုးရဲ့အဓိပ္ပာယ်နားမလဲဘူးဒီကိစ္စရဲ့ဓမ္မတန်ခါကိစ္စမျိုးလည်းပဲကိုကကောင်းလို့ဒါကောင်းလို့ဒီဗုဒ္ဓဘာသာတွေမှာဘာတွေဖြစ်ကြလုံးလို့ဆိုတော့နတ်ကနန်းနေပြတာဒီနတ်တွေကိုကိုယ်တွေအင်းဒီမှာလက်တွေရောဖရရောဘုရားတွေရောဘာတွေရောအများကြီးကိုယ်ကွယ်ပုံလေးတွေချိန်လို့ချိန်အဲ့ဒါမျိုးတွေဖြစ်တာတခုတခုပေါ်မှာကြည်လင်တဲ့စိတ်ကြီးကြမကြီးတဲ့ကသူ့အတွက်စိုးရင်စရာတွေကြီးပဲဖရတော်မှာတစုတည်းကိုယ်ကွယ်တာပေါ့ဖရပေါင်း45ဆိုတာဒီဖရကမိကွင်းတဲ့ဖရဒီကွင်းဖရကမိမလောက်တဲ့ဖရဒီဖရကဖြီးပေါက်တဲ့ဖရစသည်ပေါ့အဲ့လိုမျိုးတွေရှောက်လို့လူတွေတင်လားဆိုတော့ဆရာတော်တန်ခါတော်တွေလည်းမပွားတဲ့ခါကြတော့လူတွေရဲ့အကြိုက်ကိုလိုက်ပြီးတော့ဘုန်းကြီးတွေကပါလေလို့ဆိုတော့အဲ့ဒီဖရားတွေမှာဒီဖရားရှင်းပေါက်တဲ့ဖရားဒီဖရားကိုဦးရှာရှင်းပေါက်တဲ့ဝိနာဖရားရှင်းမပေါက်တော့ဒီဖရားကမျိုးမျိုးပေါ်တော့ဖရားတွေကိုတဆူတည်းပွဲပြီးတော့အများကြီးလျှောက်ပြီးတော့တက်လို့တက်ခါတော့ဒီဖရားကိုဦးရှာမှာငါရှင်းပေါက်မှာငါသတိပြင်မှာငါစာမွေးအောင်မှာအဲ့ဒီဖရားကိုဦးရှာတခြားဘေးနာဖျောက်ဦးမရှာတော့ဘာဖြစ်လို့အဲ့ဖရားရဲ့လက်ထက်မှာမကတ်တာကိုရှင်းပေါက်တယ်ဒီပေါက်တယ်အဲ့ဒါဘာပြောရလဲဆိုတော့ဝိစီကိစ္စဖြစ်နေတကယ်တမ်းကျတော့ဖရား300ရှိ400ရှိ500ပဲရှိတဆူလည်းပဲရှိကြီးမြတ်စွာဘုရားသည်တစ္ဆာလေးပါအောင်အမှန်သိတဲ့ဘုရားပဲလို့ပိုင်ပိုင်တိုင်တိုင်ဆုံးဖြတ်ချက်ရှာနိုင်တကယ်ကိုဝိစီကိစ္စထပ်ပေါက်ရှိနေတယ်ဒီဝိစီကိစ္စထပ်ပေါက်မရှိကြဘူးဒါလည်းပဲအောက်တန်းကိုကြာစီတာပဲ။ဟောအလေးချင်းမှဆိုတော့နားမလည်တာပေါ့နော်။ဥမာအဲ့ဒါလေးနဲ့ထည့်ပြရမယ်ဆိုလို့ရှိရင်တော့ဒီနေ့အဲ့ဒါငါးပါးသီလနဲ့ရှစ်ပါးသီလကိုပွဲဘူး။ငါးပါးသီလကိုအရိယာတွေကနှစ်သက်ငါးပါးသီလစောက်တည်တာကိုဥပိုးစောက်တည်တယ်လို့ခေါ်ဘူး။ရှစ်ပါးသီလစောက်တည်အောင်တော့ဥပိုးစောက်တယ်လို့ခေါ်တယ်။ဘာဖြစ်လို့လဲ။ငါးပါးသီလလည်းသီလပဲမဟုတ်လားချစ်ပါးသီလလည်းရှိပါးသီလအဲ့တော့
ငါးပါးတီလာရောရိယာရိယာနှစ်တက်တဲ့ရိယာပုဂ္ဂိုလ်ရဲ့နှစ်တက်တဲ့တီလာဟာငါးပါးတီလာရှစ်ပါးတီလာရောအရိယာပုဂ္ဂိုလ်ရဲ့ကျင့်စဉ်တီလာဟောအဲဒါကြောင့်မို့လို့အရိယာရဲ့ကျင့်တဲ့တီလာရှစ်ပါးတီလာအရိယာရဲ့နှစ်တက်တဲ့တီလာငါးပါးတီလာအဲဒါကြောင့်မို့လို့အရိယာရဲ့ကျင့်တဲ့တီလာမို့လို့ဥပ္ပောသောတိဥပ္ပောသောတိဆိုတာကျင့်သုံးမှုသွားတာဘယ်သူတွေကကျင့်သုံးတာတော့အရိယာမဖြစ်သေးတဲ့လူတွေအရိယာဖြစ်ပြီးတဲ့လူတွေဒါတွေကရှင်းပါသေးတာတော့အသေးအဖွဲပဲအရိယာမဖြစ်သေးတဲ့လူတွေကအရိယာပုဂ္ဂိုလ်တွေလို့ငါဒီနေ့ရှင်းပါသေးတာပြည့်စုံနေတယ်ဆိုရင်သူကအရိယာဖြစ်နေအရိယာစိတ်နဲ့အရိယာတယောက်အရိယာတစ်ပါးပြည့်စုံမှတည်လာတယ်သူမှရှိတယ်ကုသိုလ်စေဖြစ်ပေမဲ့ကုသိုလ်တို့ဘုံကြီးတွေပေါ့အရိယာပုဂ္ဂိုလ်ကလည်း129သက်္ကာပုဂ္ဂိုလ်စောက်တည်တာကုသိုလ်တို့ကုသိုလ်စေဘုံကြီးတွေလည်း129ဘာများထူးလို့လဲ129သက်္ကာပုဂ္ဂိုလ်လုံကျော်စောက်တည်တယ်ဆိုရင်ပဲအရိယာတက်ဘာရဲ့ရှိနေတဲ့တိရတွေကိုခြင်းသက်္ကာတွေကုသိုလ်စေမှာရှိနေအဲ့ဒါအရိယာလူရဲ့ကျင့်စဉ်ပဲကုသိုလ်စေအဲ့လိုကုသိုလ်စေအနယ်ကိုတပြင်းနဲ့ပြတ်သွားအရိယာဖြစ်သွားတာအဲ့လိုအလေးကျင့်နေမှာလည်းပဲအဲ့လိုတိသွားတယ်ထွက်ပေါက်ကိုတိပြီးကျင့်စဉ်ကိုတိသွားဒီ၅ပါးစီလာနဲ့၈ပါးစီတော့ပွဲပြားသွားပြီးတော့၈ပါးစီလာကိုစောက်တီရာအကျိုးနဲ့ဆို၈ပါးစီလာကိုစောက်တီတဲ့အခါမှာအကျိုး၄မျိုးရရှိတယ်အကျိုးဟာတကယ့်ကိုကြီးကျယ်ခံရတဲ့အကျိုးကြီးတစ်ခုလည်းရှိတယ် rich reserve နောက်ပြီးတော့တက sustainable ဖြစ်တယ်ဒီအကျိုးတရားဘဝပေါင်းများစွာဆက်ပြီးအကျိုးပေးသွားလို့ sustainable ဒါရှင်းပါသီလားဆိုတော့ rich in reserve တဲ့ sustainable rich နော် pro prosperity နံပါတ်3ကကြတယ်ခန္ဓာကိုယ်တွေသီလတကူကြောင့်ပွေးလာသီလရဏနေရနံနေတဲ့အနတ်နေမရှိတော့အကုန်လုံးပွေးလာပြီလားသီလပြည့်နေတဲ့လူကအယောင်ထွက်လာသီလရောင်ထွက်ကျက်တည်ရှိတာမဲမဲအဲနောက်တစ်ခုနောက်ဆုံးကတော့ the greatness of happiness ခန္ဓာရဲ့ကျေပြန့်တဲ့ the vast happiness ကျေပြန့်တဲ့ချမ်းသာကြိုးပမ်းမှုရရှိသွားတယ်ချမ်းသာကိုချမ်းသာစချမ်းသာဒါရှင်းပါလိမ့်တာရရှိတယ်ဒါအလေးအကျင့်တွေမှာထွက်ပေါက်ပဲဒီထွက်ပေါက်ကဒီအောင်မြင်မှုတစ်ခုကိုသိလို့ချင်းရှင်းပါလိမ့်တာကိုစောင့်တည်ခြင်းစေပေါက်အကျိုးသိမှလည်းစောက်တယ်။နောက်ကာမဂုဏ်တတ်မှတ်မြင့်ရှက်နေတယ်။ကာမဂုဏ်တွေမှာတတ်မှတ်မြင့်ရှက်နေတယ်။ကာမဂုဏ်တွေကာမဂုဏ်စိတ်တွေနဲ့ပဲဖြစ်ပေါ်ပြီးနေနေတယ်။ကာမဂုဏ်သည်ခိနာဖြစ်တဲ့ယုံညံ့တဲ့ကိုခြင်းသက်ကဗမာထောက်ပြီးအများစုကြီးကျင့်သုံးတဲ့ကာမဖြစ်တဲ့ပုထုဇဉ်နဲ့ကျင့်သုံးတဲ့မမြင့်မြတ်တဲ့လူကျင့်သုံးတဲ့အရာဖြစ်တဲ့ဤနောကာမပေါ်ရုစေအနာရီယောအနာရတိုင်းတော့ကာမဂုဏ်တွေခံစားလို့လည်းဘာအကျိုးတရားမှမရှိပါဘူးပင်ပန်းတာပဲဆင်းရဲတာပဲအသက်တူတာပဲဒီလိုမျိုးသိထားလို့ဆိုရင်ကာမဂုဏ်တွေကိုထင်းထင်းသိသိနေနိုင်တာပေါ့နော်အဲ့လိုအသိမရှိရင်တော့ဘယ်တော့မှမပယ်ဖျက်ရသေးဘူးဖြည့်ဆည်းလို့စိတ်ကလည်းမပယ်ဖျက်ရသေးတဲ့အောက်တိုင်းနဲ့ဖြစ်စေတဲ့တန်ရောစင်တွေပဲသူတို့ကဖြည့်ဆည်းလို့တဲ့စိတ်တွေနော်အဲ့တော့ဒီအဲ့ဒါတွေအလုံးကိုနေတံမတ်မနေတော်မှသံပြီးတော့အတ္တတိရသဗျာရှင်ရဏလာနဲ့တန်ဃာတွေကိုခေါ်လိုက်တယ်ဘျောင်းမြန်အားဖြင့်အရိယာပုဂ္ဂိုလ်ဟိုပညာမျက်စိဖြင့်ရှုမြင်ပြီးတော့တရားတွေကိုအရိယာတွေရဲ့ဟောတရားတွေမှာကျွမ်းကျင်အောင်လုပ်တယ်အရိယာတွေပဲအဆုံးအမမှာနာယူမယ်ဆိုလို့ရှင်သူကဘာဖြစ်လို့မိမိခန္ဓာကိုယ်ကြီးမှာငါလို့ဆွဲယူမှုဆိုမရှိတော့ဘဲနဲ့အနုတရားနဲ့တော့ကင်းပြတ်သွားအဲ့တော့ယုံမှားမှုကိုထွက်ပေါက်ကိုသိတဲ့လူကလည်းပဲအဲ့ဒီဝစီကိစ္စယုံမှားမှုကအနုတရားနဲ့တော့ကင်းပြတ်အလေးချင်းအမားတွေကိုသုံးသပ်မှုနဲ့အလေးချင်းမားတွေကိုသုံးသပ်ပြီးတော့အလေးချင်းမန်တွေကိုပြောင်းပြီးချင်းညာကျိုးကိုအားထုတ်ရတယ်ပဲထွက်မြောက်ရတယ်ကိုယ်တိုင်မှသာသိပြီးတော့အနုတရားနဲ့တော့ကင်းပြတ်သွားကာမဂုဏ်ကိုတမစိတ်မရှိဘူးဆိုရင်လည်းအဲ့ဒီစိတ်ထားနဲ့တမစိတ်မရှိတဲ့စိတ်ထားနဲ့နေထိုင်သွားရင်အလူတရားတွေကကင်းပြတ်သွားဖြည့်ဆည်းမှုဆိုရယ်ထွံ့မြောက်ရအောင်ပေါ်တိုင်းမှဆိုတာသိပြီးတော့
ဖြည့်ဆည်းမှုနဲ့တကွာအမှုတရားတွေပယ်သွားတယ်အဲ့တော့မြတ်စွာဘုရားကောင်းတဲ့အချက်ကဒီကင်းတဲ့အချက်ကကြောင်းကောင်းတဲ့အချက်ကကိုမြတ်စွာဘုရားဟောပြလိုက်နော်အဲ့တော့မြတ်စွာဘုရားအဲ့လိုဟောတဲ့အခါမှာသံဃာ25ပါးကိုပယ်ဖျောက်ဖို့လမ်းကြောင်းမှန်မရှိတဲ့ပုဂ္ဂိုလ်သံဃာ25ပါးကိုပယ်ဖျောက်ဖို့လမ်းကြောင်းမှန်ရှိတော်တယ်ပဲအဲ့လမ်းကြောင်းတိုင်းအာထုံဖျောက်ဖျောက်တဲ့အာထုံမရှိရင်ဒီ5ပါးသောတန်ရောစတဲ့ပယ်တတ်စရာအကြောင်းမရှိဘူးအဲ့တော့ဒါပေါ့စာတိတိရလို့ဆိုပါတော့အခုတရားတွေအများကြီးသိနေတကယ်တိတိကျကျကိုယ်နဲ့သိနေတဲ့သုတ်တန်တစ်ခုကိုယ်မှာအယုံစိုက်ကြည့်ပါအခုသုတ်တန်တွေအများကြီးသင်လာပြီတော့ကိုယ်နဲ့သိနေရမသုတ်တန်တွေ့ပါမယ်ကိလေသာပဲကြောင့်သုတ်တန်တွေတွေ့ပါလိမ့်မယ်သုတ်တန်ကုန်ဖို့ဆိုတဲ့ကိုယ်ရင်တော့လည်းဘုဒ္ဓဖြစ်လို့ရှိတာသုတ်တန်လည်းကိုယ်အောင်သင်တဲ့အတွက်ဘုဒ္ဓတော့ရှိတယ်ဒါပေမဲ့သုံးဝင်တာတော့တုတ်တန်တစ်ခုစီပဲနဲ့ကိုယ်စရနဲ့ကိုယ်အကျင့်နဲ့ကိုက်ရင်ကိုယ့်အတွက်လုံလောက်ပါတယ်တုတ်တန်လည်းအများကြီးအတွက်ကိုယ့်အတွက်အကုန်လုံးကကိုက်ရှင်မကိုက်ကိုယ့်အတွက်ကိုက်တဲ့တုတ်တန်တုတ်တန်လည်းအလုံးအကျိုးများရများကြောင်းဟိုဘောအရိယာဖြစ်ရဖြစ်ကြောင်းတုတ်တန်လည်းကြည့်ပါပဲအဲတော့လမ်းကြောင်းမှမရှိလို့လမ်းကြောင်းမှကိုချစ်တော့လည်းအားလုံးမရှိရင်တော့ငါးပါးသောအောက်တန်းကိုရောက်စီတယ်ငါးပါးသောတန်းကိုပယ်တတ်တယ်ကြောင်လုံးဝမရှိပါဘူးမြတ်စွာဘုရားဥပမာတစ်ခုပေးတယ်ဘယ်လိုဥပမာလဲလို့ဆိုတော့ဘယ်လိုဥပမာလဲဆိုတော့တစ်ပင်ကြီးပေါ့မဟာတော်ရောဂသတိဋ္ဌတော်သာဘဝတ္တသံစစ်တော်ဖက်ကုံစစ်တော်သာရစ်စီတော်ဘုဒ္ဓဌာနမေတ္တာဝိသအလုံးမရမကြီးကြတဲ့အနှစ်တည်းရှိနေတဲ့သစ်ပင်ကြီးမှာအနှစ်တည်းရှိနေတဲ့သစ်ပင်ကြီးတစ်ပင်ပါအခွန်ဆိုတာရှိတယ်အကာဆိုတာရှိတယ်အခွန်နဲ့အကာကြီးကိုမဖြတ်ဘဲနဲ့အနှစ်ကိုဖြတ်ဖို့ရစူးစားဖို့ရဘယ်နည်းနဲ့မှမဖြတ်နိုင်ဘူးပထမအခွန်ကိုပါမယ်ပြီးရင်အကာတွေကိုကာတိုက်တော့အဲ့အကာအခွန်ရဲ့ကာရဲ့ပြီးတော့မှအနှစ်ဆိုတာရောက်အနှစ်ကအလယ်မှာတည်တော့အဲ့လိုပါပဲတဲ့ဒီ35ပါပေါ့ဒီ35ပါအောက်တန်းကိုရောက်စတဲ့35ပါမပယ်ခွာဘဲနဲ့မဲ့ဖို့နေပါရတဲ့ဖြစ်နိုင်ဘူးတဲ့မြတ်စွာဘုရားအဲ့လိုပဲနောက်တစ်ခုဒီသစ်ပင်ကြီးတစ်ပင်ပဲသစ်ပင်ကြီးတွေကအခွန်နဲ့အကာကိုဖြတ်တောက်ပြီးမှသာဒီနှစ်ကိုဖြတ်တောက်တာ30ပဲအဲ့ဒီလိုပဲမြတ်စွာဘုရားဩရဘာဂိယံတန်ရောစလံပင်စံံဩရဘာဂိယံတန်ရောစလံပဟာနာယတံမက်ကံတံပရိပဏအာကမအဲ့ဒီတန်ရော25ပါးကိုပယ်ဖြတ်တဲ့နန်းကြောင်ပယ်ဖြတ်တဲ့လမ်းပြည့်ပြည့်တဲ့လမ်းကြောင်းအဲ့တော့မရောက်ဖဲနဲ့အောက်ဘက်35ပါးပါယူလဲလို့ဆိုတော့1တက္ကရာဒိဋ္ဌိ2ဝစီကိစ္စ3သီလပရပရမတ4ကာမစ္ဆန္ဒ5ဗျာပါဒဒီ5ချက်မပယ်ဘဲနဲ့တော့ဘလို့မှမဖြစ်နိုင်ဘူးတဲ့ဥပမာတော့သစ်ပင်ကြီးတစ်ပင်ရဲ့အနှစ်ကိုပြတာအနှစ်ကိုဖြတ်ခြင်းအကာနဲ့အခွန်ကျော်ခဲ့အကာနဲ့အခွန်ကိုကြော်ပြီးမှအခွန်နဲ့အကာကိုကြော်ပြီးမှသာလင်အနှစ်ကိုဖြတ်တောက်နိုင်တယ်အဲ့လိုပဲသံယောဇဉ်တွေကိုဖြတ်တောက်နိဗ္ဗာန်ကိုရဖို့ဆိုလို့ရှိရင်အာသောတရားတွေကုန်ဖို့ဆိုရင်ညုရဏတရားတွေကိုဖြတ်တောက်ခဲ့ညုရဏတရားတွေကိုအခွန်နဲ့အကာနဲ့ကြော်လိုက်တာပေါ့နော်နောက်တစ်ခုဥပမာတစ်ခုဖြတ်ပေးသေးတယ်ဆက်ဆက်ပါနောက်တစ်ခုဥပမာအာနန္ဒာရဲ့ဥပမာနောက်တစ်ခုကမင်းကိုတော့ပြအောင်ပါတဲ့နောက်ဥပမာတစ်ခုကပါလဲလို့ဆိုတော့ဟောတယ်ခင်္ခာမြစ်ကြီးပေါ့ခင်္ခာမြစ်ရည်ပြည့်ချန်နေတယ်ဘလောက်ဒီပြည့်ချန်နေရဲ့ကြီးကန်းတစ်ကောင်ကငုံလိုက်တယ်နော်ငုံလိုက်တာနဲ့တကယ်အဲ့ပြည့်ချန်နေတဲ့ကြီးကိုသူ့ရဲ့နှုတ်သီးပြတောက်လို့ရနိုင်ကြီးတွေပြည့်ချန်တယ်
ခုနလိုပဲမြတ်စွာဘုရားအားရှိတဲ့ယောက်ျားလို့ပြောလို့ခင်ဗျာမြကြီးကိုပူးမဲ့ဟဲ့တော့အားရှိတဲ့ယောက်ျားမိမိတို့လည်းငါမှတက္ကရာတတိတွေမရှိစေရဘူးပဲငါမှသီလပရပရမတ္တတွေမရှိစေရဘူးပဲငါမှဝိသိကိစ္စတွေမရှိစေရဘူးပဲငါမှကာမိစန္ဒစိတ်တွေမရှိစေရဘူးပဲငါမှဗျာပါဒစိတ်တွေမရှိစေရဘူးပဲရာဇူကြီးရဲ့လူတချို့ရာဇူကြီးရဲ့လူတချို့ဦးဇင်းနုနဲ့ခင်နေတယ်ကိုကွယ်ကိုရဲ့အမျိုးသမီးနဲ့တကယ်နဲ့ဒါနဲ့ဒါတန်တုံတော့မိမိတယောက်တည်းနဲ့မယောင်ရဲပဲနဲ့ကာမိစန္ဒများပြီးကာလာဝေကေသွားအင်းရောက်တော့ငယ်ရွယ်တဲ့သူ့ရဲ့အမျိုးသမီးကမယ်ပွဲရတဲ့အမျိုးသမီးကတိတ်ကမရှိဘူးဆိုရင်ပါတယ်လို့ရိုက်ချက်စရာကောင်းတော့ညွန်ကြမ်းဆက်စားကောင်းတဲ့ညွန်ကြမ်းပါတယ်ကိုရိုက်ပါများတဲ့ယောက်ျားဆိုချက်ပြီးတော့သူရဲ့ကာရာအိုကေသွားပြီးသိန်း90ကိုဖြုံးတာတော့ပါတော့သူကမမအောင်အဲ့လိုမျိုးဖြစ်သွားပြီဒီကာမိစန္ဒကြောင့်ညွန်ကြမ်းမှုကလည်းပြရချင်အဲ့လိုတွေပါလေရိုက်ရဲ့ပွဲကက်ကကုသိုလ်စိတ်တွေရှိပါတယ်ဒါပေမဲ့ဒါတွေကဖြစ်ကြတယ်ကာမစ္ဆနာစိတ်ကဒုက္ခပေးတယ်နောက်ဆုံးကျတော့လမ်းပေးဝင်ရောက်သွားတယ်အင်မတန်အတာပူနဲ့ဥပ္ပရိကောင်းကောင်းတခါကြီးတယောက်ကဒီနေ့တော့ဘုန်းကြီးစီကိုလာပြီးတော့6သိန်းတော့ချီးပါအောင်ဟာကိုယ်နဲ့ကူညီထားတဲ့တခါကြီးညဉ့်ဉန်းမှုဆိုသူ့ရဲ့တကယ်မောင်းလမ်းပေးကြည့်တဲ့ခါကျတော့ဒါမျိုးတွေဖြစ်တယ်အရင်ကလည်းကြတော့ကြားထားအောင်အဲ့တော့လူ့ဘဝကြီးတစ်ခုလုံးကဘဝကြီးကို0ဖြစ်သွားစေတာပဲဒီနေ့တွေ့လိုက်တဲ့အဦးဇင်းကတော့ဘယ်မှာဘုန်းကြီးကပတ်စံရှိပါလဲ။ကိုပြင်းတယ်ပေါ့နော်ဆရာတော်တန်ခါတော်တွေလည်းမရှိဘူးပေါ့နော်မပေါ်ဘူးပေါ့နော်ဆိုလိုတာပေါ်ပေါ်လောလောမရှိပါဘူး။ဇင်းတော့ပြေပါတယ်ပေါ့။အဲဒါမျိုးနေတာသူ့တကယ်သူ့ပေးဆေးုံတက်ဆေးုံတက်မေဂျာသူ့ပြောချီသေးလားအဲ့ဒါလည်းပြောသေးဘူး။သူ့ပြဆယ်နှစ်လောက်ရှိဆုံးသွားတာပေါ့ကျန်းမှုရဲ့အပြည့်ดาวซื้อหยุดแต่รู้6ทิ้งแล้วดาวไม่ย่านน่ะ2ทิ้งแล้วบล็อกสว่าต่อมาไม่ขึ้นน่ะแล้วမျိုးนี้ขึ้นจะแล้วอ๋ออธิกะပြောจะกามิสถ้าจะหมดบัวปิดต้องทัวสิดิถ้าจะหมดจောက်เสียกาวดิที่บัวมาออกป้ายตันย้อสิตันย้อสิน่ะมาแท้ตั้งจะได้ตันย้อสิออกตั้งจะได้ตันကာမစ္ဆန္ဒဗျာပါဒလေဒိုနီလကောင်းပါပဲဘုန်းကြီးတို့နိုင်ငံတော်ဗျာပါဒလေအမြဲတမ်းများတဲ့နိုင်ဒါတွေအားလုံးဒီဘယ်ရှိမှဘယ်ကမှာပဲစိတ်ကူးကြည့်ဘယ်သူ့ဘက်ကပဲကြည့်ကြည့်တိုင်းပြည်ဘက်ကပဲကြည့်ကြည့်ကိုဘက်ကပဲကြည့်ဒီဘက်ကပဲကြည့်ကြည့်ဒီဗျာပါဒလေကဘယ်လိုစိတ်နဲ့ပဲတိုင်းပြည်ရှင်းရှင်းမရှင်းရှင်းကိုကူကိုရှင်းရှင်းမရှင်းရှင်းသူတော်ကောင်းမျက်စိနဲ့ကြည့်မယ်ဆိုရင်တော့ဒီသူတော်ကောင်းနေရတော့กรุณาเนี่ยជីมาပဲလေသူတော်ကောင်းတွေကမေတ္တာနဲ့ជីมาပဲသူတော်ကောင်းတွေကမုဒိတာနဲ့ជីมาသူတော်ကောင်းတွေကတော့ឧបេក္ခာနဲ့ជីมาဒီလိုစိတ်တွေကတော့လူသားအားလုံးကြောချွင်စေတဲ့စိတ်တွေပါပဲဒါကြောင့်မလို့ဒီဩရမင်္ဂရတန်ရောစင်တွေဟာဒုက္ခပီးတယ်အားနေတဲ့ယောက်ျားသင်္ကန်းမြစ်ကိုကူးနိုင်တယ်ပြရတယ်နိဗ္ဗာန်တည်းသောဘုဘကံကိုကူးခြင်းတဲ့လူတွေကတော့အားရှိအောင်လုပ်ကြပါပဲရှိတာအဲ့တော့မြတ်စွာဘုရားရှင်ရတာကိုအဲ့လိုမိန့်လိုက်နော်အဲ့တော့ဒီအောက်တန်းလိုက်ဖြစ်စီတဲ့တန်ဟောစဉ်၅ပါးကိုပယ်ဖို့ရနီလန်းကဘာပါလဲနော်နီလန်းရှိရမယ်ကျင့်စဉ်ကမြင့်ကျင့်စဉ်ရှိရမယ်ကျင့်စဉ်ကဘီလိုကျင့်ရမလဲအဲ့တော့နီဝရဏတရား၅ပါးကိုပယ်ရမယ်ပါမြတ်စွာဘုရားနံပါတ်1နိဗ္ဗာန်တရား5ပါးကာမိစ္ဆန္ဒပြပရတိနာမေနဥဒ္ဒဇောကုသဥဇိကိစ္စဒီအရာတွေကိုပယ်လိုက်ပါပိတိဒုက္ခရှိတဲ့ပထမဇံရလာပထမဇံရလာပြီလို့ရှိရင်တဲ့ဒီအကုသိုလ်တရားတွေကိုကင်းပြီးနေလိုက်နေလိုက်တဲ့အခါယုတ်ဝင်တာတင်ညာတင်္ကာရဝิญဉဉ်ဆိုတဲ့ခန္ဓာ5ပါးကြီးနံပါတ်1မမြဲဘူးလို့ရှုရနံပါတ်1ဘယ်လိုရှုရမလဲ
စင်းရဲတယ်လို့ယူရမမြဲဘူးလို့ယူရမယ်အနိစ္စစင်းရဲလို့ရှိရမယ်နံပါတ်3ယောဂါလို့ယူရမယ်နံပါတ်4အိုင်းအမာလို့ယူရမယ်နံပါတ်5စူးညောင်းမြားညောင်းလို့ကြောင်းနံပါတ်6နံပါတ်6ကပါတော့ဆိုတော့အနာလို့ယူပါမယ်။နောက်ပြီးချမ်းသာကိုမပေးနိုင်ဘူးလို့ယူပါမယ်။အကာတော်ချမ်းသာမပေးနိုင်တဲ့တရားအနာလို့လည်းယူပါမယ်။နောက်ပြီးတော့ပရတော်သူစိမ့်တရားစားလို့လည်းယူပါမယ်။ကိုယ်ဆွေမျိုးမဟုတ်လို့ယူပါမယ်။ပလောကတော်ပျက်စီးတဲ့လူလည်းယူပါမယ်။တတ္တမကင်းတယ်လို့လည်းယူပါမယ်။သုံးချက်တော့အနိတာရမရှိဘူးအနတ္တတော့၁၁ချက်ရှိတယ်မမြဲတာရယ်ဆင်းရဲတာရယ်ယောဂရယ်အိုင်းမာရယ်ပြန်းညောင်းရယ်မချမ်းသာတဲ့အာမချမ်းသာတဲ့အရာအနာဆိုတဲ့အရာသူစိမ့်ပြင်ပလို့ဘုရားပျက်စီးတဲ့တရားတတ္တမကင်းတဲ့တရားအနိတာရမရှိဘူးလို့အဲ့လိုချူလိုက်တယ်ဆိုလို့ရှိရင်တဲ့မိမိခန္ဓာ၅ပါးမှာစိတ်ကိုပွားပြီးတော့မိမိရဲ့စိတ်ကိုအမြဲတမ်းပေါင်းကံတန်ညွတ်တာကိုေးတာနိဗ္ဗာန်ဥတည်တာအပြီးဝိပဿနာရှုလိုက်လို့ရှင်အာလောကုံခံပြီးတော့ယဟနာဖြစ်သွားတယ်အာလောကုံခံလို့ယဟနာမဖြစ်ဘူးဆိုပါဆိုဘာဖြစ်မလဲဒီဘဝမှာလည်းအနာဂံဖြစ်ပြီးတော့နောက်ဘဝမှာယမပြီမှာဖြစ်ပြီးပုံစံဇာတိမြမပြန်နေပြီးတော့ပြိနိဗ္ဗာန်ဆံရမယ်ဆက်စွာဘုရားအဲ့တော့နန်းစဉ်ကျင့်စဉ်နဲ့ကျင့်နည်းနဲ့ကျင့်ရမယ့်အရာရသဗျာမိန်တော်ပြည့်နော်ကျင်းနည်းနဲ့ကျင့်ရမယ့်အရာတွေကိုမိန်တော်ပြည့်ခဲ့တော့ဒီပထမဇာမလားဆိုတော့မဟုတ်ပါဘူးဒုတိယဇံပြီးတော့လည်းပဲဒီတိုင်းပါတတိယဇံလည်းဒီတိုင်းပဲသုဒ္ဓဇံလည်းဒီတိုင်းပဲအာဂါသနိဇာယနာဇံလည်းဒီတိုင်းပဲဝိညာဉ်နိဇာယနာဇံလည်းဒီတိုင်းပဲအာဂေစဉာဏဇံလည်းဒီတိုင်းပဲနေဝတဉာဏတဉာဏဇံလည်းဒီတိုင်းပဲတဲ့မြတ်စွာဘုရားအဲ့ဒီလိုခုနရှင်းဆက်တဲ့ရှင်းနဲ့မမြဲတာရဲ့စင်ရာရေယောဂာဆုံးယောဂာတို့ယောဂာကဲကြီးရေအိုင်းအမာရေလေးခုမမြဲတာစင်ရာယောဂာအိုင်းမှာမြားညောင်းကြီးရေမချမ်းသာတာရေမချမ်းသာတာရေနောက်အနာကြီးရေသူစိမ့်ပြင်ပရေပျက်စီးတတ်တဲ့အရာရေတတ္တမှာကင်းစေတဲ့အရာရေအနစ်တာတာမရှိတာရေတို့ရုပ်ရေဝိရဏရေသင်ညာရေသင်္ခါရရေရှုပါရှုရလို့ရှိလို့ရှိရင်အခုနစိတ်တရားခန္ဓာကိုယ်နဲ့စိတ်နဲ့ပါပြီးတော့ဘာမှဒီသက္ကာတ္တိမရှိတော့ဝိပဿနာရှုလိုက်ဆိုရင်နောက်ဆုံးတော့အာသောကုန်ခံပြီးတော့ဉာဏ်နာဖြစ်သွားနိဗ္ဗာန်ကိုရောက်သွားနိဗ္ဗာန်ကိုမရောက်လို့ရှိရင်လည်းတဏှာစဉ်၅ပါးဆိုတဲ့ကုန်လဲလို့ရှိရင်တော့ကာမ၁၇ပုံမှာမရှိတော့ဘူးလေရူပ၁၆ပုံအရူပ၄ပုံမှာဆန်းပြီးတဲ့အခါကျတော့ဘုံစဉ်ဆန်းပြီးတော့မြမပြန်နေတော့နိဗ္ဗာန်ကိုတည်းရဲ့ရောက်သွားပါလိမ့်မယ်အဲ့တော့အဲ့လိုအာနန္ဒာကိုရှင်နာတော်မြတ်စွာဘုရားမိန့်တော်မူပါတယ်။ဒါမိန့်တော်မူတာတော်သေးတာပေါ့။တခါတည်းစဉ်းစားကြည့်မြတ်စွာဘုရားကတရားဟောမှာတန်ခါတော်။ဂျာရယမာလူကျတကြပုဒ်ကမာလူကျတကြမာလူကျတုတ်တာပေါ့နော်မာလူကျတုတ်။မာလူကျတကြခုနမေမဟာမာလူကျတကြတုတ်ဆိုတော့ဒီလိုပုဂ္ဂိုလ်ရလည်းပဲအနောက်ရှက်ပေးသေးတာပဲမြတ်စွာဘုရားနားထောင်မှမရှိဘူးသိပါတယ်တတ်ပါတယ်ဟောစရာမလိုဘူးဆိုတဲ့ပုံစံမျိုးနဲ့သူသိတော့သိတယ်ဒါပေမဲ့တကယ်သိတာမဟုတ်ပြည့်စုံအောင်မသိဘူးအမှားကြီးသိတယ်ဒါကြောင့်မလို့မြတ်စွာဘုရားပြည့်စုံအောင်ဒီတရားကိုဟောရတယ်ဟောတဲ့အခါကျတော့ကရှင်အနန္တတော်မသိလို့အရှင်မြတ်နေပါဦးနဲ့အဲ့လိုကျင့်စဉ်နဲ့ကျင့်ပြီးတော့အောက်ပိုင်းဘုံကိုရောက်စတဲ့အောက်ပိုင်းတောင်းစင်၅ပါးပယ်လိုက်တကယ်ယန္နာအာသောဖြစ်ယန္ကုန်ကံယန္နာဖြစ်တော့လမ်းစဉ်ရလဲတူနေပါလေဗျာအကျင့်ရလဲတူနေပါတယ်ဒါကြောင့်လမ်းစဉ်လဲတူအကျင့်လဲတူပါလေကတဲ့ဘာကြောင့်အရှင်ဘုရားတချို့ယန္နာကြတော့စေတောဝိမုတ်တိယန္နာဖြစ်သွားပြီတချို့ယန္နာကြတော့ပညာဝိမုတ်တိယန္နာဘာလို့ဖြစ်သွားတာလဲဗျာဩယန္နာဖြစ်တော့လမ်းကွဲသွားပြန်ပြန်လာတော့မျက်စိလေပါအဲ့ဒီမှာမြတ်စွာဘုရားပြောတယ်အေးတဲ့အာနန္ဒာဟိဒီနေရာမှာအာနန္ဒာအိန္ဒြိယဝိမတ္တံဝရာမိပေါ့လူတွေရဲ့တတ္တေတွေဝိရိယတွေစေတွေပြင်းရင်တွေသရ
ဒါဒရာဒီဥဒအိန္ဒိဝိရိယဒီဥဒအိန္ဒိသမာဓိဥဒအိန္ဒိပညာဒီဥဒအိန္ဒိရဲ့ထက်မထက်တချို့အိန္ဒိတွေကဒရာတရားလည်းကောင်းတယ်ဝိရိယလည်းကောင်းတယ်သတိလည်းကောင်းတယ်ပညာလည်းကောင်းတယ်ဒီလိုအားကောင်းတဲ့အိန္ဒိရှိတဲ့ပုဂ္ဂိုလ်တွေကတော့ပညာဝိမုဒ္ဒဉာဏ်သာဖြစ်သွားအားမကောင်းတဲ့အာနန္ဒေရောသွားရင်တော့စေတောဝိမုဒ္ဒဉာဏ်သာဖြစ်သွားတယ်ရလာပြရှင်းရတော့ဟောပြအဓိကတော့ပထမဆုံးကတော့ယန္တော့ဒီအကုန်လုံးဟောမဆိုရင်ကတော့ဒီအဲမာလူပြတ်တကြဝင်ပြီးတော့တိပါတယ်ဗျာဆိုပြောလိုက်တော့အဲ့မှာဂျာထဲမှာစကားအရာဖြစ်သွားပြီးတော့ပါရှင်းနာရှင်မြတ်ဆက်ဟောပါတော့တောင်းမှနာရှင်းနာဖြစ်တော့ယဟန်900ကိုဥတည်တဲ့တရားဟာရှင်းနာအမှုရှိတဲ့ယဟန်တွေကိုပဲပြန်ပြီးတော့ဟောရတဲ့တရားဖြစ်သွားတယ်အဲ့ဒီတရားမှာတော့အတူရှုံးမယ်ဆိုရင်တော့အောက်ပိုင်းကိုကြာစီတဲ့သံဃာဆိုတာပါရှိတယ်။အစင်မမြင်တဲ့ဘုံတွေကိုရောက်စီတဲ့သံဃာဆိုတာပါရှိတယ်။ဒါတွေကိုနီးစနစ်ရှိတဲ့ဒါတွေကိုချောင်ကျင်လိုက်ပါ။ပြည့်စုံအောင်ချောင်ကျင်လိုက်ပါ။ယဟန်ကဖြစ်မယ်၊ဒါကဖြစ်မယ်။ဒါပါပဲ။အဲ့တော့ရုပ်ဆောင်အစင်နဲ့မကြည့်မယ်တော့မရဘူး။နီးစနစ်မရှိဘဲနဲ့တော့ဒါမရနိုင်ဘူးလို့ပြောပြတာပေါ့တော့။အဲ့တော့ခေါင်းစည်းပြတ်တော့ဟောပါပြလို့ခေါင်းစည်းနဲ့ရှင်းရတော့ပဲခေါ်လိုက်ဒီဇာတ်လမ်းမှာနားထောင်နေရန်ဒီရဲ့ရှင်းရတာမထီရဲ့မာလူအဲမာလူကျသက်မာလူကျပုဒ်တာရဲ့ဒါဒီဟာတွေဆက်လိုက်ဒီပေါ့နော်အားလုံးဟာအကျိုးရှိတဲ့တရားတွေကဖြစ်သွားပါလေတဲ့ဒီနေ့ကတော့မနေ့ကတော့ສຸລະမာလူကျသုတ်တံဘုပဲနဲ့မဟာမာလူကျသုတ်တံကြီးလေးလေးနဲ့ချိလာပါလေနော်လေးလေးနဲ့ဖြစ်အောင်နဲ့တရားနာခြင်းအဖြစ်ဒီစာပေကိုလေးလေးစွာလိုက်တာတရားဖြစ်တကယ်ပြီးတော့မြတ်စွာဘုရားဆိုင်ဘုရောကောင်းတွေအလေးနဲ့ထားရစေတောဝိမုဒ္ဒပညာဝိမုဒ္ဒယဟန္တာတွေဖြစ်ကြဖို့အရေးကြီးပါလေယဟန္တာတွေစေတောဝိမုဒ္ဒပညာဝိမုဒ္ဒယဟန္တာများအတီးတီးဖြစ်ကြပါစေလို့ဆုတောင်းပေးရင်လည်းဒီနေ့တော့တသုတ်တည်းပဲမဟာမာလူကျတုတ်ကိုနေတိတန်လိုက်ပါလေကိုစိတ်နဲ့ပြကျမ်းမှာချမ်းသာဖို့ကြပါစေပေးသွားစုံတဲ့လုံးတော့ဝရဲပြေဆုံးပါလို့ရှင်ပြာဆရာတော်ကြီးနဲ့တကွာတရားချစ်ခင်ပါရမီရှင်ပေါင်းလို့ဖေဟာနိဂေဒေသနာနဲ့ဓမ္မပဒလေးလာမှုသင်္นานဒုတိယနှစ်ဝက်ဤ52ကြိမ်မြောက်သင်္นานအောင်မြင်စွာပြီးဆုံးခဲ့ပြီဖြစ်ပါသည်ဖေဟာတို့ဖြစ်ပါ၏ဗုဒ္ဓသာသနာစိတံဒိဋ္ဌတုသုံးငြိမ်ရွတ်စုပူဇော်ပြီးသင်္นานအာယုသိမ့်ပေတော်မူပါယံလေးမြယူသေးစွာလေးယောက်ထားပန်ကြားအပ်ပါသည်ဖေဟာဘုရားတာသနာတာသနာတိတာသိတ္တုဘုရားဘုရားတာသနာတာသနာတိတာသိတ္တုဝိလိုက်စုဘုရားသာသနာဘုရားသိတ္တုသိတ္တုသာဓုအာသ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 ာမြောက်ယနေ့ပြုသမြောက်အားလုံးကိုစီမြောက်ရကုသိုလ်ကုသိုလ်ရာမြောက်ပြာပြာကောင်းတော်ကောင်းတော်ကောင်းတော်သာသနာ့ဘုရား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 သာသနာ့ကျေးဇူးကြီးလာပါတယ်ခင်ဗျာ